Russian, DVB Television. အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကတောင်ပိုင်းစစ်ဒေသကုတ်ကဲရေးအထူးစစ်ဆေးရေးတင်နန်းအပတ်စဉ်လေးတင်နန်းစင်ပွဲမှာစစ်ကြောင်းကြီး၅ကြောင်းနဲ့စစ်ရေးပြလှည့်လည်တဲ့ရုပ်သံမှတ်တမ်းကိုဒီကနေ့ထုတ်လွှင့်ထားပါတယ်စစ်ရေးပြနဲ့ချီတက်လေးပြကြတဲ့စစ်ကြောင်းတွေကတော့ပြန်လှောင်းအောင်စစ်ကြောင်းနန်းထိုက်အောင်စစ်ကြောင်းဟင်းသာစစ်ကြောင်းတင်းနန်းသာရေးစစ်ကြောင်းအေအာဝီစစ်ကြောင်း
Kerallo, Tiabare, Tinan Kalaguro, Piker and Town of Santa Cune, Setema Dutia Pacani, Dizema Dutia Patti, Tola, Tinja, Pikera, Pippi, Tinan Simwe Canaguro, Piker and Nate, Dizemala, Sacunia, Majapa, Kerallo, Tiabare, Titinan Simwego, Energy Soya, Down my city, da gokay, a pwe, Sissy, Jonet, sit down, down canoe. Tana Titima Down Shidure, Nemeka ERO Mahame Gowns on Re, Marine Tapwe with Hounded Pitet, the Nancy Ari, Dayao Kejare, Lotopia Jama Popia Variation. Second time mask, can they dive where in a second six can we go, PD Abdriga, a Pientan, Takai Pesida Rego, Salad Nindria Melo, Bunagaga, Pioso like Bare, Didringo to Dachana Pipo Tavariation. စကိုင်းတိုင်းကမြို့နယ်72ခုအပါအဝင်တိုင်းနယ်ပြည်နယ်10ခုကမြို့နယ်39ခုကိုဖေဗရူလီ2ရက်နေ့မှာစစ်ကောင်စီကဆဲအုပ်ချုပ်ရေးကျင်းပခဲ့တာပါစစ်ကောင်စီကဆဲအုပ်ချုပ်ရေးကျင်းပခဲ့ပေမဲ့တော်လိုင်းအင်အားစုတွေဘက်ကနောက်ဆုံးမသွားဘဲကမ်းဘလူးမြို့နယ်30မြို့နယ်နဲ့မြင်းမှုမြို့နယ်တွေအပါအဝင်စကိုင်းတိုင်းကမြို့နယ်တချို့မှာစကန်သိန်းတိုက်ပွဲတွေကိုPDF တွေကဆင်နွှဲခဲ့ပါတယ်စစ
ตะกั้นติ้งနိုင်တဲ့အနေအထားတွေဆွာကတော့ဖြစ်ဆောင်မှာအခုတည်းပို့ပြီးတော့မြင်လာရနိုင်နေလေရှိတယ်လို့ပြောရမှာပဲဒီစီးရေးမှာအပြင်းထန်ဆုံးအနေအထားနဲ့ကျွန်တော်တို့ကစကြကြရအခုလိုမောင်းမြန်နေခိုင်းလာနိုင်တဲ့အချိန်မှာတော့စိတ်သက်သက်ကြွမှုအပိုင်းတွေလည်းပိုးလာတယ်ခိုင်တွေ့ပြစ်ခရရလည်းနဲ့ရည်ရွယ်လာပို့ပြီးမြင်လာအဲ့နှစ်ခုပေါင်းစပ်လိုက်စီးရေးအချိန်ဟောင်းကမြင်လာပေါ့လိုဘက်က
PDF to Bakala Umu Yayu be Takaja Subime, Sikonsi Gata, when a mother signed a Pizu Rego, lay down don't be a jumper line in a door, Sagandi Daganui Nine, Bonko Jinui Pinsen Tabune, Sheka Susan Dabu Lurelo, Punagaga, the deep de Bari. ကိုယ်တော်လည်းပြင်ဆင်ပြီးတော့လည်းပြင်ဆင်ပေးကြဖို့နောက်အသိပညာတွေပြန်ဝေကြဖို့အဲ့ဒါတွေတိုက်တွန်းကြပါလေဆေးဥချုပ်ရေးကြီးညာပြီးနောက်ပိုင်းဖေဗျူရီ17ရက်နေ့မှာအများပြည်သူလက်နက်ကင်ဆောင်ခွင့်ဥပဒေကိုစစ်ကောင်စီကအတူတူထုတ်ပြန်လိုက်ပါတယ်စစ်ကောင်စီကာကွယ်ရေးဝန်ကြီးဌာနရဲ့သဘောတူညီချက်နဲ့ပြည်ထောင်ဝန်ကြီးဌာနကနေတဆင့်လက်နက်ကင်ဆောင်ခြင်းနဲ့ပြည်သူတွေဟာဝယ်ယူတ
ပြီးတော့တင်းမာလာတာတော့ရှိတယ်ဗျာစကိုင်းတိုင်းကဒေသတွေကတော့ဆေးဥချုပ်ရည်မကြီးညာလဲပဲတက်ချင်တလို့တက်မီးရှို့ချင်တလို့ရှို့နေတာပဲဗျာအဲ့အတွက်ကြောင့်မို့ဆေးဥချုပ်ရည်ကြီးညာလိုက်လို့လည်းဘာမှတော့ထူးခြားသွားမှာတော့မဟုတ်ပါဘူးစစ်ကောင်စီကတော့သူတို့ကပဲအုပ်ချုပ်လို့ရနေတယ်အောင်သူတို့ကပဲအာဏာတက်ရောက်နေတယ်အောင်ဆေးဥချုပ်ရည်ထုတ်ပြန်လိုက်ဟိုလက်နက်ကင်ဆောင်ခွင့်ဥပဒေထု
တော့ဒီပြုတ်ပေးလိုက်တယ်ဆိုတာကတော့သူ့ရဲ့နောက်လိုက်နောက်ပါတွေနဲ့ဒေါ်လာကြီးကိုနှိမ်နှင်းဖို့ရန်အတွက်မဖြစ်နိုင်တော့လို့ပြည်သူပြည်သူချင်းလှည့်တိုက်ပေးလိုက်တဲ့သဘောပဲလို့ပဲကျွန်တော်တို့ကတော့နားလဲပါတယ်ဗျ။
ဖေဗရူလ၂ရက်နေ့ကဆေးဥချိုရီကျင်းရခံထားတဲ့စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်နဲ့ပဲခူးတိုင်းကမြို့နယ်ပေါင်း၂၄ခုမှာတပ်ဆိုင်ရာစစ်တိုင်းဌာနချုပ်တွေကဖေဗရူလ၄ရက်နေ့ရက်စွဲနဲ့သွာလာခွင့်အချိန်ကန့်သတ်အမိန့်ထုတ်ပြန်တင်ကြားခဲ့ပါတယ်။သူတို့အမိန့်ကိုမလိုက်နာတဲ့သူတွေကိုလုံခြုံရေးတာဝန်ထမ်းဆောင်သူတွေကအင်အားသုံးဖမ်းဆီးပြီးရေးယူမယ်လို့စစ်ကောင်စီကအမိန့
Dune, Pansi Tente Cantayadu, Flipine and Nashi Ugo, Ketin and Kepi, Fifaila Satoya, Dimnet so by Ma, Flipine and Go, Jale Pusan and Kerelo, Turnanga Alevi, Samo Braga Kia Ma, Fifaila Saniaga, Nima Lotama, Puesa de U, Attak Kayarelo, Tyra de Ma, Popiavare, Menimene, Gunai Jolaga, Samo Braga Mio, Bamboo Yakwa, Bamboo Nakon, Dakan, Eyama, Lutin Poop, Pipua, Jan, Three Hare Dread. ตั๋วยอกซิซิเคเรโลปัมปูเนเมเยสคันตาวันชีตูกาตะรินดอกเตโกเปียวบาเรเตซ้องตูฮาอัตตะ36ปีตูฮาไทม์ฮาเนจาบีဖြစ်กาမြန်မာနိုင်ငံသားဘိုမိုဟိန်းဆိုသူဖြစ်ပြီးသူဟာไทม์ဟာနေจาบีဖြစ်กาမြန်မာနဲ့ကမ္ဘောဒီးယားအလုပ်သမားတွေအတွက်အလုပ်ကင်ရှာဖွေပေးနေတဲ့ပွဲစားတူဖြစ်ပြီးဝင်ငွေကောင်းသူတူဖြစ်တယ်လို့သူရဲ့အသီးမိတ်ဆွေကပြောပါတယ်တေဆုံးသူရဲ့ဇနီးဖြစ်သူဟာမဟာချိုင်ကိုခီးသွ
ထိုင်ရဲတွေကတော့ဒီလူတက်မှုဟာအလောက်ကိုင်ကြုံမြတ်တွေနဲ့လဲပတ်သက်နိုင်တယ်လို့ယူဆပြီးလောလောဆယ်နီနာတဝိုက်စီစီတီဗီကင်မရာတွေပြန်စစ်ဆေးနေပါတယ်ရှင်သတိလင်္ကာနိုင်ငံအနောက်ဘက်ကန်ယူရမ်မှာတောင်တင်နေတဲ့ဝေလငါစက်ကောင်ကိုဖေဖော်ဝါရီလ၁၀ရက်နေ့ကကေတင်နိုင်ခဲ့တယ်လို့တော်ရန်ဒရိုက်ဆန်ထိန်သိမ်းရေးအရာရှိတွေကပြောပါတယ် ဝေလငါတွေကိုကယ်ဆယ်ရမှာဒေသခံတငါတွေနဲ့ရေတက်ကကူညီကယ်ဆယ်ခဲ့တာဖြစ်ပြီးဝေလငါအုပ်စုတွင်မှာစုစုပေါင်း၁၄ကောင်ပါဝင်ပြီးကြံ၃ကောင်တည်ဆုံသွားတယ်လို့လဲဆိုပါတယ်ရေတက်တာဝန်ရှိသူတွေနဲ့ဒေသခံတငါတွေတွေကဝေလငါတွေကိုရင်းနှီးပိုင်အထိလှေနဲ့ထိန်းခေါ်သွားပြီးပို့ဆောင်ပေးခဲ့ကြောင်းအခုလိုအုပ်စုလိုက်လက်မှားလာလဲဆိုတာကိုတော့မသိရသေးတဲ့အတွက်တာဝန်ရှိသူတွေကအကြောင်းရင
Pubang Pido, Wilanga Kang Yi Diana Sego, Kese Pike Budire, Lule, Popia Taba de Shim. Tanenge, Miss Salmima Shire, UNACR Yoshi, Mamma Doka, the Yene Patapi, Mimanang and Nada Choga, Fifaila, Sato Yene, Dignimina Banga, Sana Topo, Ketabare. A good Sana Topo Mugu, Miss Salmima Refugee, Voice of Wega, Sana Topo, Ketara Pika, Nima Refugee Safe. Recognize and accept Burmese refugees. Sare Saranego, Gansaubi, Athende, Sanab Jake, Jara Le Pipare, Nangay, Ya, Sea, Ya, Deisha Lare, Doka de Rego, You and Nene, Ukraine Pidurego, Get in the Low, Get in Bebo Ne, Tanning and Tego, Tapi, Wian Lare, Doka de Rego, Tayene, Lawa Gaga, Winyata, Mure, Shirelo, Sanab Jake, do mute me to Uga, Diobare. Doka there, Penkaya in Le, Tayeriga, which is something down be, Edilo Kanyuma, UNACR Nine, Kuni Sawyer Bidamu Mashira Jow, Kuni Sawyer Bizilo B, Lashimale, Tayerigo, Pesama Binailo, Bangal Towne, Messon attached in Townima, Pansi Tete Kayare do Miaji Shinirelo, Messon Yama Refugee Vice Down Shidu to Uga, DVB Go Jovare. Because if you are like Chayanigale, Messau Mune, Otoyemu, Ene, Messau Chotown Shimale, Mimadoka de Rego, Liza Tima Dibo, Simbo Dre Gaisambi, Sana Topomu, Shikeva de Reshim. DVB Yomi Tanjay, Nasoya Drenego, Susie Tinsepi Keraba, along with Jesu de Marishim.